ကျွန်တော်နာမည်အီလင်ဖြစ်ပါတယ်ကျွန်တော်တို့အခုလိုမျိုးအမေရိကန်မှာရှိတဲ့ယူအန်အေရှီယာယုံရှိမှာကျွန်တော်တို့ဆန္ဒထုတ်ပေါ်ရခြင်းအကြောင်းရင်းကတော့မြန်မာနိုင်ငံရခိုင်ပြည်နယ်မှာဖြစ်ပေါ်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆန္ဒထုတ်ပေါ်ရခြင်းနဲ့ဖြစ်ပါတယ်မြန်မာနိုင်ငံမှာပြည်တွင်းညီညွတ်ပြည်တွင်းညီညွတ်ရေးအတွက်လည်းအများကြီးကျွန်တော်တို့လိုလ
ပြစ်လိုက်ရှမ်းမှာပြစ်လိုက်ရခိုင်မှာပြစ်လိုက်နဲ့ကရင်မှာပြစ်လိုက်နဲ့ကျွန်တော်တို့ပြည်တွင်းချင်းချင်းကြီးတွေမရှိတဲ့အတွက်ပြည်သူလူထုကနေပြီးတော့အိမ်မတန်ခက်ခဲနေရပါတယ်ဒုက္ခတွေတွေနဲ့စစ်ပေးဒုက္ခစစ်ပေးဆောင်ဒုက္ခတွေတွေဆင်းရဲကြက်တဲ့မှုကိုအများအားရင်ဆိုင်နေရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီပပြမှုတွေကိုမဖြစ်စေချင်တဲ့အတွက်ဆန္ဒလာပြရရှင်လည်းဖြစ်ပါတယ်ဒီလူထုတွေတောင်းဆိုမှုတောင်းဆိုမှုတွေနောက်ွယ်မှာနေပြီးတော့ဒီမြန်မာနိုင်ငံအစိုးရကလိုက်ရောက်မှုမရှိပါကကျွန်တော်တို့ပြင်းပြင်းထန်ထန်ဒီထက်မကဒီခိုင်လူလူနဲ့ပူပေါင်းပြီးတော့ဒီထက်မကကျွန်တော်တို့တိုက်ပွဲဝင်သွားမှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့အလင်းလေးနဲ့ပြောကြချင်တာဖြစ်ပါတယ်လိုက်ရင်သာရေတော်ရေဆိုတဲ့စကားလုံးတွေကိုဗမာတွေဒီနေ့ပြောနေသမျှဘယ်တော့မှတိုင်းသာစီရင်ရေတော်ရေဆိုတဲ့စကားဘာမှလမ်းမပြောနဲ့ဒါတွေကတော်တွေရဲ့အမြင်လက်သက်စီရင်လက်ထိတ်နာရဲဆိုတာဒါအမျိုးသားရဲ့ရှိစစ်ကိုပြောတာတကယ်လို့မြန်မာနိုင်ငံမှာဖက်ဒရယ်ပြည်တော်စုမြန်မာနိုင်ငံတည်ဆောက်ခဲ့ပြီဆိုရင်တိုင်းရင်းသားအရေးတို့ရဲ့ဆိုပြီးတော့ကြွကြော်ပြီးတော့တိတိကျကျလှုပ်တိတိကျကျမလှုပ်ပေးနဲ့သာဒီအတိုင်းသာဆက်သွားမယ်ဆိုရင်ဒီကနေ့မြန်မာနိုင်ငံဟာတိုင်းသားတွေရဲ့မိဟုံးတောက်တဲ့ဒေါ်သားတွေမဟာတို့ခံစားလိမ့်မယ်အဲ့ဒါကျွန်တော်ပြောရှင်နေဒါပဲသူဝဲလိုက်သူဝဲလိုက်